ငါကလည်းငါပါဟာကိုကိုမချစ်မှန်းသိတဲ့လူတယောက်ကိုထအားရှုခဲ့မိတာထားခဲ့မယ်ဆိုတာကိုလည်းသိတယ်တယောက်ထဲကြံခဲ့မယ်ဆိုတာကိုလည်းငါနားလဲတယ်တတိယနဲ့နင်းပေါ်ကောင်းခဲ့မိတာနင်းကို18မိခဲ့တာဒါပေမဲ့ဘယ်လောက်ထိနာကျင်မယ်ဆိုတာကိုငါမစိစားခဲ့မိဘူးလေခုတော့ဟာအကြာအလုံးကငါကိုနာကျင်စေခဲ့ပြီနင်းဘက်ကအချောင်းပြချက်လေးတခုရဲနဲ့အတိတ်ကိုလွယ်လွယ်နဲ့မီးဖြောက်လို့ရတယ်ဆိုပေမဲ့ငါဘက်ကတော့နင်းကိုမျောလင့်နေသေးတယ်ယူနေမိနေသေးတယ်လေနင်းငါကိုတကယ်မချစ်ခဲ့ဘူးဆိုရင်နင်းငါကိုမလိုအပ်တော့ဘူးဆိုရင်အစကလေးကပြောဖို့ဟန်ဆောင်ဆရာမလိုဘူးလေခုဆိုနင်းဆုပ်ဖြစ်ခဲ့တဲ့လက်ကလေးတစ်စုံကနောက်ထပ်လက်တစ်စုံကိုဖန်ဆုပ်ဖို့နင်းပေးခဲ့တဲ့ဒဏ်ရာလှလှလေးတွေကြောင်းကြောင်းရွံ့မှုတွေနဲ့တုံ့လုပ်ခဲ့တယ်။ဒါမင်းလာလို့ဆုံးဖြတ်လိုက်တယ်။ဒါမင်းတော်တော့ကောင်းဆုံးဖြစ်နေတယ်။ခင်ဗျားတော်တော့ဆုံးရှုံးလိုက်ရခြင်းပါ။ရင်းနေရှိသမျှပေးဆက်ခဲ့နာဆုံးရှိသလောက်ချီးပြားခဲ့ဇလန်းဆုံးတော့ငါတယောက်ချေဝပဲညိုနေခြင်းများမထားပေမဲ့ပြတ်ဆုံးခွင်းတို့ရခြင်းကဲမင်းမျောလင်းတော့ဘဝလေးနဲ့မှအစဉ်ပြေနိုင်ပါလေမင်းရောဘဝမှာပျော်ပါတော့ကွာငါမင်းတို့ဆုံးရတော့လေမေရကွေးမပြန်ဆုံးတဲ့ခါချင်းတိုင်းပဲမေရဘွားမပြောပါတော့ကွာငါမင်းတို့ဆုံးရတော့လေမေရကွေးမပြန်ဆုံးတဲ့ခါချင်းတိုင်းပဲနေငါကိုခေါ်ပါပြောမှာလို့စပ်ပါ